ရှင်ရဲ့ကုံကိုချင်မောပါတယ်ပြီးခဲ့တဲ့အပတ်မှာဒီပါလုံးလုံးအေးပြီးတော့အတန်အောင်ဝင်နေတယ်ဒါမဲ့ဒီနေ့နည်းနည်းအတန်တင်ထွက်လာတယ်အဲ့တော့ဒီနေ့မှာရှိသမျှအတန်လေးကိုအသုံးပြုဖျားသခင်ရဲ့အတိတ်ကဝင်ကမှာဖြစ်ပါတယ်ရှင်းစွာစင်ကျင်တဲ့လုံးတွေးဖို့ရန်အတွက်ကျွန်မတစ်ပိုက်ဖတ်ပါမယ်ဟေရှာယအနာဂတ်ကျမ်းခန်းကြီး40အငယ်3ကနေ5ထိဟေရှာယအနာဂတ်ကျမ်းခန်းကြီး40အငယ်3ကနေ5ထိဖြစ်ပါတယ်တော၌ဟစ်ကြော်သောသူ၏အတန်မှာထာဝရဘုရားကြွတော်မူရာလမ်းကိုတင်ကြတော့ငါတို့ဘုရားသခင်၏လမ်းခီးတော်ကိုလွင်ပြင်၌ဖြောက်စေကြတော့ခြိုက်ဝမ်းရာရှိသမျှတို့ကိုဖို့ရမည်တောင်ကြီးတောင်ရဲ့ရှိသမျှတို့ကိုဖြိုရမည်ကောက်သောလမ်းများကိုဖြောက်စေရမည်ကျန်းတန်းသောလမ်းများကိုလည်းတုတ်တင်ပြင်ဆင်ရမည်ထာဝရဘုရား၏ဘုန်းတော်ပေါ်ထွန်း၍လူအပေါင်းတို့သည်အတူရမြင်ရကြတဲ့ဟုထာဝရဘုရား၏နှုတ်တော်ထွက်အမိတော်ရှိခရစ်စမတ်ရောက်ဖို့အတွက်16ရက်နေပဲလိုတော့တယ်အဲ့တော့ဒီနေ့မေးလိုက်တယ်နော်ခရစ်စမတ်အတွက်ပြင်ဆင်ပြီလားခရစ်စမတ်အတွက်ပြင်ဆင်ပြီးရဲ့လူတွေလက်ထောင်ပါလို့မေးလို့ရှိရင်ဘယ်နှယောက်လက်ထောင်လဲနော်ခရစ်စမတ်အတွက်ပြင်ဆင်ပြီလားလို့မေးလို့ရှိရင်လူတွေကအမျိုးမျိုးပြောမှာနော်တချို့ကအိမ်ကို decoration မလုပ်ရသေးဘူးတချို့က Christmas tree ကိုမပညာသေးဘူးတချို့က shopping သွားလို့မပြီးသေးဘူးเนาะအမျိုးမျိုးဖြေမှာတချို့ကဆိုလို့ရှိရင်အိမ်ကိုပြင်ပြီး decoration လည်းပြင်ပြီးသွားပြီနောက်ဧည့်သည်လာဖို့အတွက်လည်းအစားအသောက်တွေเนาะပြင်ဆင်ဝယ်ထားပြီးပြီလို့ပြောမှာဖြစ်တယ်เนาะတချို့မိသားစုတွေဆိုလို့ရှိရင်เนาะသူတို့အိမ်မှာ Christmas ကိုဆင်နွှဲကြတယ်အဲ့တော့ Christmas ကိုဆင်နွှဲဖို့အတွက်သူတို့ရဲ့အိမ်ကိုတက်ရှင်းစေကြအောင်သူတို့ထားရတယ်။နောက် Christmas decoration တွေပါရင်လည်းနောက် Christmas tree ကိုသူတို့ decorate လုပ်ထားရတယ်။နောက်အဲ့ဒါလာလို့ရှိရင်စားတောက်ဖို့အတွက်လည်းအစားအသောက်တွေသူတွေဝယ်ပြီးပြင်ဆင်ရတယ်။နောက်ချို့ဆိုလို့ရှိရင်သူတို့အိမ်မှာအရှိမဒီကားပေါင်လေးမှာအခြေတုပ်ကို welcome ဆိုတဲ့အခြေတုပ်လေးကိုသူတို့ထားလိုက်တယ်။နော်အဲ့အပြင်မှာတကားအပြင်မှာဆိုလို့ရှိရင် Christmas wreath ကလေးကိုပေါင်းပန်းငွေလေးကိုသူတို့ချိတ်ထားလိုက်တယ်။ဘာကြောင့်အဲ့တော့မိသားစုတွေဒါတော့အချိန်ယူပြီးတော့သူတို့ပြင်ဆင်ရတယ်လေ။ဘာကြောင့်လဲသူတို့ကဧည့်သည်ကိုဖိတ်ရအတွက်နော်ဧည့်သည်လာလို့ရှိရင်အဲ့ကတက်တက်ရှင်းရှင်းရှိနေတာကိုဧည့်သည်တွေကိုတွေ့စေချင်တယ်။နောက် Christmas decoration တွေတွေ့ရတယ်သူတို့က Christmas spirit တွေရှိအောင်သူတို့အဲ့ဒါကိုမြင်စေချင်တယ်နော်အဲ့ဒါတွေကိုလိုက်လဲဆိုတာနော်ကြိုးဆိုခြင်းတဲ့အတွက်သူတို့အိမ်ကိုကောင်းကောင်းမွန်ပြင်ဆင်ထားတယ်နော်အဲ့ဒါတွေကလည်းနော်သူတို့အများဖိတ်တဲ့အတိုင်းနော်အချိန်တန်ရောက်လာတဲ့အခါမှာနော်တကားအဖြစ်မှာနော် Christmas decoration တွေတွေ့ရတယ်သူတို့က Christmas spirit လေးဝင်လာတယ်နော်နောက်တကားလေးခောက်တဲ့အခါမှာနော်အင်ရှင်ကအပြုံးကလေးနဲ့နော်ထွက်ပြီးတော့ကြိုးလာတဲ့အခါမှာသူတို့ဝမ်းသာတယ်နောက်အိမ်ထဲကိုနှမ်းလာတဲ့အခါမှာဘာတွေ့တယ်လဲ welcome ဆိုတဲ့နော်အဲ့ဒီခြေတုပ်လေးတွေ့ရတယ်။အော်ဒီအိမ်ရှင်ကကျွန်တော်ကိုနော်ဖိတ်ခေါ်ပါလားကျွန်တော် welcome လုပ်ပါလားဆိုတော့နော်သူတို့စိတ်ထဲမှာခံစားမိတယ်။နော်အိမ်ထဲဝင်လာတဲ့အခါကျတော့အော်ဒီအိမ်ကတခါလဲပြောင်းရှင်းအောင်နော်သူကပြင်ဆင်ထားတယ်နော်ပြောင်းလဲအောင်ပြင်ဆင်ထားတယ် Christmas decoration နဲ့အဲ့ဒီ Christmas tree နဲ့နော်သူပြင်ဆင်ထားတယ်နောက်စပွဲပေါ်မှာလည်းနော်ဧည့်သည်တွေစားဖို့အတွက်အစားအသောက်တွေပြင်ထားတယ်ပြင်ဆင်ထားတာကိုတွေ့တဲ့အခါမှာနော်ဧည့်သည်တွေကလည်းအော်ဒီအရှင်ကနော်ကျွန်တော်ကိုလက်တက်နေတယ်နော်ကြိုးဆိုးနေပါလားဆိုတော့သူကခံစားမိတယ်ထိုနည်းတိုင်းပဲ Christmas ရောက်ဖို့16ရက်ပဲလိုတော့တယ်နော်အဲ့တော့ခရစ်တော်ကကျမတို့ရဲ့စိတ်နှလုံးထဲမှာနော်မွေးဖွားလာနိုင်ဖို့အတွက်ကျမတို့ကနော်မိမိရဲ့စိတ်နှလုံးကိုပြင်ဆင်ဖို့လိုအပ်ပါတယ်ဒီနေ့ဝင်ငါလိုတဲ့အချက်ကခရစ်တော်ကိုကြိုးဆိုရအတွက်မိမိရဲ့စိတ်နှလုံးကိုပြင်ဆင်ခြင်းဖြစ်ပါတယ်ခရစ်တော်ကိုကြိုးဆိုရအတွက်မိမိရဲ့စိတ်နှလုံးကိုပြင်ဆင်ခြင်းနဲ့ပတ်သက်ပြီးအချက်၄ချက်ကိုဝင်ငါလိုပါတယ်ဒီတစ်ချက်ကခရစ်တော်ကိုကြိုးဆိုရအတွက်ကြိုတင်ပြင်ဆင်မှုရှိရမယ်ကြိုတင်ပြင်ဆင်မှုရှိရမယ်ခုနဖတ်သွားတဲ့ကျမ်းချက်ကလေးမှာဘာကိုကြားရလဲဟေရှာယကအတန်တစ်ခုကိုကြားနေရတယ်အဲ့ဒီအတန်ကနော်တိုးတိုးတိတ်တိတ်ပြောတဲ့အတန်မျိုးမဟုတ်ဘူးနော်အေးအေးဆေးဆေးပြောတဲ့အတန်မျိုးမဟုတ်ဘူးအဲ့ဒီအတန်ကဟစ်ကြော်တဲ့အတန်ဖြစ်တယ်
နော်တော့ကနေထွက်လာပြီးတော့ဟစ်ကြော်တဲ့အတန်ဖြစ်တယ်ဘာကိုပြောတယ်လဲဖျားရှင်ကကြွလာတော့မယ်နော်အဲ့တော့ဖျားရှင်ကြွလာမယ်လမ်းကိုပြင်ကြတော့ဆက်ပြီးအဲ့အတန်ပါပြောတယ်နော်အသေးစိတ်နော်ဘယ်လိုပြင်ရမလဲဆိုတော့ကြိုတင်ပြောထားတယ်ငါတို့ဖျားသခင်လမ်းခီးတော်ကိုလွင်ပြင်လိုက်ဖြောက်စေကြတော့ခြိုက်ဝမ်းရှိရသမျှတို့ကိုဖို့ရမယ်အဲ့တော့လမ်းကိုဖောက်တဲ့အခါမှာနော်အဲ့ဒီခြိုက်ဝမ်းရှိနေတဲ့နေရာကိုဖို့ရမယ်နောက်ဆက်ပြီးတောင်ကြီးတောင်ငယ်ရှိတဲ့ညတို့ကိုဖြိုရမယ်အဲ့တော့ဖျားရှင်လာတဲ့လမ်းဟာနော်ခြိုက်ဝမ်းကိုဖို့ရမယ်နော်တောင်ကြီးတောင်ငယ်ရှိတဲ့ညကိုဖြိုရမယ်နော်အဲ့တော့ဗမာပြည်အထက်ပိုင်းလို့နော်တောင်ကိုနော်တက်ဆင်းသွားတဲ့လမ်းမျိုးမဟုတ်ဘူးနော်ဆက်ပြီးပြောတယ်ကောက်တော့လမ်းများကိုဖျောက်စေရမယ်လမ်းကတောင်ကိုကွင်းကောက်ပြီးသွားတဲ့လမ်းမျိုးမဟုတ်ဘဲနဲ့နော်ဖျောက်ဖြူးပြီးတော့အဲ့ဒီဖျောက်တန်းပြီးတော့ကွင်းကောက်မရှိတဲ့လမ်းမျိုးပြင်ရမယ်ဆက်လက်ပြီးပြောတယ်ကျန်းတဲ့တော့လမ်းများကိုလည်းတုံ့တင်ဆင်ရမယ်ဒီလမ်းကကြောက်စီခင်းတဲ့လမ်းမျိုးမဟုတ်ဘူးနော်အင်မတန်မှလည်းချောမှုပြီးတော့ဖြောက်တန်းပြီးကျဲတဲ့လမ်းမျိုးဖြစ်ရမယ်ဆိုပြီးတော့အဲ့အတန်ကနော်ဖော်ပြထားပါတယ်ဟေရှာယအခန်းကြီး16မြေခွန်းမှာဖြောက်မှတော်သူသည်ဖြောက်တော်လမ်း၌သွားတတ်၏နော်ဒီဘက်ကဖြောက်တော်လမ်းချောမှုတော်လမ်းကိုပြင်နိုင်ဖို့အတွက်မိမိကိုယ်တိုင်ကဖြောက်မှတော်သူဖြစ်ရမယ်ဒီဘက်ကမိမိရဲ့စိတ်နှလုံးထဲမှာရှိတဲ့အဖို့အထီတွေအကွေးအကောက်တွေနော်အဲ့မကောင်းတဲ့အရာတွေကိုပယ်ရှားဖို့လိုအပ်ပါတယ်အဲ့ဟေရှာယပြောတဲ့စကားကဓမ္မတိကျမ်းထဲမှာပြည့်စုံသွားတယ်ရှင်းမတဲ့ခရီးတော့အငယ်တစ်ကနေနေ့ထိဘာကိုဖော်ပြလဲအဲ့အချိန်မှာဗတ္တိစရှင်ယောဟန်ကြီးကပေါ်ထွက်လာတယ်သူကခရစ်တော်ရဲ့ရှေ့သေးတစ်ပါးဖြစ်တယ်ခရစ်တော်လာမဲ့လမ်းကိုသူကပြင်ဆင်တယ်နော်သူပြင်ဆင်တဲ့အခါမှာအရင်ကရှင်ယောဟန်ကြားတဲ့အတန်မျိုးနော်လမ်းကိုနော်အကျယ်ကြီးဖောက်ရမယ်နော်အခွင့်အကောက်မရှိရဘူးနော်တက်ဆင်းမရှိရဘူးနော်တောင်းနေပါရရှိလို့ရှိရင်လည်းဖြိုးရမယ်နော်နောက်လမ်းကဆိုကောက်လို့ရှိရင်လည်းဖြောက်ရမယ်ကျန်တဲ့လမ်းဖြစ်မယ်ဆိုလို့ရှိရင်လည်းနော်ချောမောင်ပြုတ်လို့နေရမယ်ဆိုပြီးတော့ဖျားခင်အတွက် highway ကြီးကိုသူကလာပြီးဖောက်သလားလာပြီးပြင်ဆင်ပေးသလားမဟုတ်ဘူးနော်သူကနော်ဖျားသခင်အတွက်ဘယ်လိုလမ်းမျိုးလာပြင်ဆင်တယ်လဲလူသားတွေရဲ့နှလုံးသားကိုလာပြီးပြင်ဆင်ပေးတယ်သူဘယ်လိုပြင်ဆင်လဲယူနာတော်မှာသူပြက်တယ်ပြီးသူတရားဟောတယ်နော်ဘုရားသခင်ကကြွလာတော့လေမိမိနှလုံးသားကိုပြင်ဆင်ပါနော်သူကနောင်တရပါလို့သူကလက်နဲ့ပြီးတော့သူဟောတယ်အဲ့တော့ဒီနေ့နော်ခရစ်စမတ်မှာရောက်တော့လေလူတွေကခရစ်စမတ်အတွက်တော့ကျုံပြင်ဆင်ထားတယ်အိမ်ကိုလည်းပြင်ဆင်ထားတယ်နော်ခရစ်စမတ် tree ပြင်ဆင်ထားတယ်ဒါပေမဲ့လို့အတိတ်ကပြင်ဆင်ရမယ့်ဟာမိမိရဲ့နှလုံးသားကိုပြင်ဆင်ဖို့အတွက်ဖြစ်တယ်ခရစ်တော်ကမိမိရဲ့နှလုံးသားထဲမှာစိတ်နှလုံးထဲမှာလာပြီးမွေးဖွားနိုင်ဖို့အတွက်ဒီပြင်ဆင်ဖို့အရေးကြီးပါတယ်တခါတလေနော်ဒီသားစုတွေမှာဆိုအိမ်ကိုပြင်ရတာနဲ့နော် decoration လုပ်ရတာနဲ့ဈေးသွားရတာနဲ့နော်အားနဲ့အချိန်ကုန်လူပန်းဖြစ်နေပြီနော်မိမိရဲ့ဝိညာဉ်ရဲ့ဘက်ကပြင်ဆင်ဖို့အတွက်အချိန်မရှိပဲရှိနေခဲ့တယ်ဒုတိယအချက်ကတော့မိမိရဲ့အဖြစ်ကိုဝန်ချပါဒီခရစ်စမတ်ကိုကြိုဆိုနိုင်ဖို့အတွက်မိမိရဲ့စိတ်နှလုံးသားထဲမှာရှိတဲ့မကောင်းတဲ့အရာတွေနော်ညစ်ညူးနေတဲ့အရာတွေကိုလည်းနော်ပယ်ရှားပြီးစိတ်နှလုံးကိုတန့်ရှင်းစင်ကြယ်စေရမယ်မိမိရဲ့အဖြစ်ကိုဘုရားသခင်ထံဝန်ချတောင်းပန်ဖို့လိုအပ်ပါတယ်ဘုရားသခင်ကမိမိရဲ့အဖြစ်ကိုသူကသိရှိတယ်နော်ဒါပေမဲ့လို့ခါတည်းကျမတို့ကနော်မိမိရဲ့အဖြစ်ကိုမဝန်ချတတ်ဘာကြောင့်လဲခါလေးမိမိကစိတ်ထင်တယ်နော်အော်ငါနေတိုင်းပဲကျမဖတ်တယ်နေတိုင်းပဲဆွတ်တောင်းတယ်နော်ပုံမှန်နဲ့ပတ်တိုင်းပဲဖျားကြောင်းလာတယ်အော်ငါသိပြောအပြစ်မရှိပါလားနော်ထူးထူးခြားခြားငါအပြစ်ဝန်ချစရာမလိုဘူးလို့ခါလေးမိမိကိုမြင့်ထင်မှာဖြစ်တယ်နော်ဒါပေမဲ့လို့မိမိအပြစ်ကိုဝန်ချဖို့လိုအပ်ပါတယ်တခါတလေမိမိအပြစ်မဝန်ချနိုင်တဲ့အရာများကပါလဲဆိုတော့ဒေါသမောဟတွေနော်မာနတွေကြီးစိုးနေတဲ့အတွက်မိမိအပြစ်ကိုမိမိဝန်ချတတ်ဘူးယာကုပ်ခန်းကြီးကငွေ16ဘယ်လိုပြောလဲအချင်းချင်းတယောက်နဲ့တယောက်ကိုယ့်အပြစ်ကိုဖော်ပြတောင်းပန်ကြတော့
ချမ်းသာရာရမည်ချင်းချင်းတို့အဖို့ဆွတ်တောင်းကြတော့လို့ဖော်ပြထားပါတယ်။ဒါခါလေကျွန်တော်တို့ဖျားသခင်ထဲမှာနော်မိမိအပြစ်ကိုဝင်ချက်ရမှာတော့ဝင်မလေးဘူး။ဘာဖြစ်လဲဆိုတော့ဆွတ်တောင်းလေးဖျားသခင်ကျွန်တော်ဒီအပြစ်ပြုမိတယ်ဒီအပြစ်နော်ဟိုအပြစ်ပြုမိတယ်အဲ့အတွက်နော်ကျွန်တော်အပြစ်ကိုခွင့်လွှတ်ပါနော်ဆွတ်တောင်းခြင်းနဲ့နော်ဖျားသခင်နဲ့စကားပြောပြီးဝင်ချတယ်။ဒါပေမဲ့လို့အချင်းချင်းတယောက်နဲ့တယောက်ပြစ်မှားမိတဲ့အခါမှာသွားပြီးတော့sorry ပဲငါဒီလိုပြောမိအတွက်ငါဒီလိုလုပ်မိအတွက်နော်သွားပြောဖို့အတွက်နော်ဝင်လေးနေတယ်။ဘာကြောင့်လဲနော်သွားပြောလို့ရှိရင်သူများကိုယ်ကတိတ်ခါကြသွားမလားနော်သူများကိုယ်အထင်သေးသွားမလားနော်ဆိုတော့စိတ်မျိုးရှိနေတယ်နော်အဲ့တော့ကိုယ်ရဲ့စိတ်ထဲမှာဒေါသမောဟတွေမာနတွေထားနေတဲ့ရွေးတော့မိမိရဲ့အပြစ်ကိုနော်မိမိကိုခံဝင်ချတတ်ဘူးအဲ့တော့မိမိတို့အပြစ်ကိုဖျားသခင်နဲ့ဝင်ချရုံမကပဲတူအချင်းဝင်ချဖို့လိုအပ်ပါတယ်နော်အချင်းချင်းမိမိအပြစ်ကိုနော်ဖြေနိုင်မှသာဖျားသခင်ကိုအပြစ်ကိုဟိုကဖြေနိုင်မှာဖြစ်တယ်နောက်တတိယတစ်ချက်ကတော့နောင်တရပါ repent ဆိုတဲ့စကားအတိတ်တွေကနော်မိမိရဲ့အပြစ်ကိုဝန်ချရုံမကဘူးဝမ်းနဲ့ဒီကွဲပြီးမိမိရဲ့အပြစ်ကိုနော်ကြောခိုင်းသွားပြီးနောင်တရခြင်းဖြစ်တယ် Christmas ကိုကြိုးဆိုဖို့ရအတွက်နော်နောင်တရဖို့လိုအပ်ပါတယ်ဘာတိဆန်ရှင်ယောဟန်ကယူရတော်ထဲမှာလက်လက်ပြီးသူလူသားတွေရဲ့စိတ်ကိုပြင်ဆင်ခဲ့တယ်နောင်တရပါလို့ပြောတယ်အဲ့ခါမှာယူရရှလင်မြို့မှာစပြီးယူရပြည်သူပြည်သားတွေဂျော်ဒန်မြို့မှာရှိတဲ့လူတွေနော်ယောဟန်ကိုစီကိုလာပြီးမိမိအပြစ်ကိုဖော်ပြပြီးနော်ဂျော်ဒန်မြို့မှာဘာတိဆန်ကိုခံယူခဲ့တယ်အဲ့အချိန်မှာဘသူတွေလာတယ်ပါရီရှင်တဲ့ဇာဒုကဲတို့ကလာတယ်သူတို့ပါရီဆန်ခံယူဖို့အတွက်သူတို့လာတဲ့အခါမှာရှင်ယောဟန်သူတို့သိရနော်ဒီလူတွေကဘသူတွေလဲဆိုတော့သူသိရအဲ့တော့သူကပြောတယ်နောင်တရခြင်းနဲ့ထိုက်တန်သောအကျင့်ကိုကျင့်ကြတော့နော်တကယ်အမှန်တကယ်နော်ဒီစိတ်ထဲမှာနော်နောင်တရဖို့လိုအပ်ပါတယ်ပေါ်ရန်ကြောသမားမဖြစ်ဖို့လိုအပ်ပါတယ်အဲ့တော့မိမိအပြစ်ကြောင့်အမှန်တကယ်ဝမ်းနဲ့ကြွယ်ပြီးနော်မိအပြစ်ကိုကြောခိုင်းသွားဖို့လိုအပ်ပါတယ်ခရစ်တော်ကမိမိရဲ့စိတ်နှလုံးသားထဲမှာလာရောက်ပြီးမွေးဖွားနိုင်ဖို့အတွက်မိမိအပြစ်ကိုဝင်ချပြီးနောင်တရသောတရားဖြည့်ဖို့လိုအပ်ပါတယ်နော်ကျွန်တော်ကဟိုအဖြစ် Sunday မှာမကောင်းတဲ့အကျင့်တွေခြံထားပြီးဖျားเจ้าလာမယ်နော်ကျန်တဲ့နေ့မှာဟိုအလုပ်ချင်ရလုပ်မယ်ဆိုနော်ဆိုတာမျိုးမဟုတ်ပဲလုံးဝနော်မိမိရဲ့ကြောင်းလဲပြီးတစ်တော့အသက်တာမှာအသက်ရှင်တော့သူများဖြစ်ဖို့လိုအပ်ပါတယ်မိမိရဲ့စိတ်နှလုံးထဲမှာနော်အဖို့အထီးပွေကောက်တွေကိုဖယ်ရှားပြီးနော်ခရစ်တော်မွေးဖွားဖို့အတွက်မိမိရဲ့စိတ်နှလုံးကိုပြင်ဆင်ဖို့လိုအပ်ပါတယ်နောက်ဆုံးချက်ကကောင်းသောအသီးကိုတီးပါခရစ်စမတ်ကိုကြိုးဆိုနိုင်ဖို့ရန်အတွက်နော်မိမိတို့ရဲ့စိတ်နှလုံးထဲမှာအစင်သစ်ပြင်ဆင်ဖို့လိုပါတယ်နော်မိမိရဲ့စိတ်နှလုံးသားကိုလည်းစင်ကြယ်အောင်ပြုလုပ်တဲ့အခါမှာမိမိအပြစ်ကိုဝင်ချပြီးအမှန်တကယ်နောင်တရတော့သူများဖြစ်ဖို့လိုအပ်ပါတယ်ဗာတိဆန်ရှင်ယောဟန်ဆက်ပြီးဘယ်လိုပြောလဲတစ်ပင်အမြင့်နားမှာအစိမ်ထားလျက်ရှိတယ်အဲ့တော့အဲ့တစ်ပင်ကကောင်းသောအသီးကိုမတီးရဲ့အပင်ဆိုရင်နော်အပင်ကိုသူများခုတ်လဲပြီးမိထဲမှာချလိုက်တယ်အဲ့တော့ကျွန်တော်တို့နော်ကောင်းသောအသီးတီးဖို့လိုအပ်ပါတယ်မိမိရဲ့အဖြစ်ကိုဝင်ချပြီးအမှန်တကယ်နောင်တရတော့သူဒီနော်ကောင်းသောအသီးကိုတိတိုင်နော်ဒါပေမဲ့လို့ပါရီရှင်ဇာဒုကဲတို့ကတော့ပေါ်ရန်ကျော်သမားတွေနော်ကောင်းသောအသီးကိုမတိတတ်အဲ့တော့ကောင်းတဲ့အသီးကိုတီးဖို့အတွက်ရှင်ယောဟန်ကကျွန်တော်တို့တတိပေးပါတယ်ယောဟန်အခန်းကြီး15မှာခရစ်တော်ကဘယ်လိုပြောထားသလဲသင်တို့သည်ငါနဲ့မတည်ရင်အတီးမတီးနိုင်ကြခရစ်တော်နဲ့မတည်တော့အခက်ကသွေးချောက်ပြီးလူတို့ကထိုးသွေးချောက်နေတဲ့အကိုင်းခဲကိုမိထဲမှာပြစ်ချတယ်အဲ့တော့ကျွန်တော်တို့ခရစ်ယာန်တွေခရစ်တော်နဲ့တည်ပြီးကောင်းသောအသီးများတီးဖို့လိုအပ်ပါတယ်နောင်တရပြီးတည်သောအသက်တာမှာအသက်ရှင်တော်သူများဖြစ်ဖို့လည်းလိုအပ်ပါတယ်ချစ်တော်ညီကိုမောင်မတို့ခရစ်စမတ်ကိုကြိုးဆိုဖို့ရန်အတွက်မိရဲ့စိတ်လုံးထဲမှာခရစ်တော်မွေးဖွားနိုင်ဖို့
မိမိရဲ့စိတ်လုံးကိုပြင်ဆင်ဖို့လိုအပ်ပါတယ်မိမိရဲ့အဖြစ်ကိုဝန်ချပြီးအမှန်တကယ်ညောင်တရပြီးကောင်းသောအသီးကိုတီးဖို့လိုအပ်ပါတယ်ဟေရှာယကြားနေရတဲ့တောထဲမှာဟစ်ကြော်နေတဲ့အတန်ကလည်းဒီကနေ့ဒီဗိမာန်တော်ထဲမှာကျမတို့ကြားထဲမှာနော်ဟစ်ကြော်နေတယ်ဖျားရှင်ကြွလာတဲ့လမ်းတင်စင်ပါနော်ခရစ်တော်ကလေဝါကားတိုင်းမှာတိမ်မကန်ရင်သူကဘာပြောထားတယ်လဲနော်ခရစ်တော်ကနောက်တစ်ခါငါပြန်ကြွလာမယ်နော်နောက်တစ်ခါခရစ်တော်ကြွလာတဲ့အခါမှာနော်အရှင်ကသူကလေးငယ်လေးတစ်ပါးလို့နော်သူမွေးလာမှာမဟုတ်ဘူးနော်သူပြင်းတစ်ပါးနေနဲ့သူကြွလာပြီးလောကီသားတွေကိုနော်စင်နေတယ်ခရစ်တော်ကနောက်တစ်ခါကြွလာတဲ့အခါမှာမိမိတို့ကနော်ခရစ်တော်ကိုကြိုးဆိုးနိုင်ဖို့ရဲ့အတွက်မိမိရဲ့စိတ်နှလုံးကိုနော်ခရစ်စမတ်အတွက်နော်တစ်ခါဒီပြင်ဆင်ရုံမကနေ့စဉ်နေ့တိုင်းမိမိအသက်တာကိုပြင်ဆင်ဖို့လိုအပ်ပါတယ်မိမိရဲ့အဖြစ်ကိုဝန်ချပြီးနောင်တရပြီးကောင်းသောအသီးကိုတီးနိုင်တော်သူဖြစ်ပါစေခရစ်တော်ရဲ့မြတ်တာခရစ်တော်ရဲ့အလင်းကိုထင်ဟနိုင်သောတာသမီများဖြစ်နိုင်ပါစေအားလုံးပေါ်ဖျားရှင်ရဲ့ကောင်းကြီးကြရပါစေကျေးဇူးတင်ပါတယ်